အခြေခံပညာကဏ္ဍရဲ့စတုထထရတဲ့အထမရန်ဆာမေဝရီကိုခရိုင်တိုင်းနယ်ပြည်နယ်အဆင့်ဆာမေဝရီအဖြစ်သတ်မှတ်စစ်ဆေးခဲ့ရမှာမေကူပေါကြမှုတွေဖြစ်ပေါ်ခဲ့တဲ့အတွက်သက်ဆိုင်ရာကနေခုံရုံးဖွဲ့ပြီးစစ်ဆေးသွားမယ်လို့ပြည်ညိုင်းဝင်ကြီးဌာနကတည်ရပါတယ်စတုထထရတဲ့အထမရန်ဆာမေဝရီကိုအစိုးရဆက်အဖြစ်စစ်ဆေးခဲ့ခြင်းကိုတထောင်ကိုရာ90ခုနှစ်နောက်ပိုင်းမှာရပ်ဆိုင်
ဒီလိုလှုပ်ဆောင်မှုအတွက်လဲဆွေးနွေးညှိနှိုင်းဆောင်ရွက်နေရလို့သိရပါဗျာ အမှတ်နှစ်အခြေခံပညာဦးစီးဌာနအထက်မြန်မာပြည်မန္တလေးတိုင်းဒေသကြီးကတာဝန်ရှိသူတို့ကဒီကိစ္စနဲ့ပတ်သက်ပြီးတည်တည်ချာချာခုံရုံးဖွဲ့ပြီးစစ်ဆေးသွားမှာဖြစ်ခါတာဝန်ရှိသူတွေကနေပြီးအစဉ်အဆက်စစ်ဆေးသွားမှာဖြစ်တယ်လို့ဆိုပါတယ်အခြေခံပညာအစဉ်စတုထထဲနဲ့အထက်မှတ်ဆောင်ဝေးဝေးကိုခရိုင်တိုင်းနဲ့ပြည်နယ်စစ်ဆောင်ဝေးဝေးအဖြစ်ပြီးခဲ့တဲ့ဖေဖော်ဝါရီလ19ရက်